အားလုံးပဲမင်္ဂလာပါခင်ဗျာအခုတင်ဆက်ပေးနေတာကကျွန်တော်တို့ရဲ့မင်းသင်္ကာ channel ကတင်ဆက်ပေးတာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးတွေအားလုံးမင်္ဂလာပါနော်တနင်္ဂနွေသားသမီးများဒီဘက်တာကလာမှာတွေ့ကြုံမယ်ကံကြမ္မာဆူကောင်းများအတွက်အိန္ဒိယစီပွားရေးလူမျိုးငွေကြေးလုပ်ငန်းဆောင်တာစတဲ့ကိစ္စတွေအတွက်သုခကျေပွန်ကဲရော့နမိတ်ဖတ်ကြပြီမှာဖြစ်ပါတယ်ကဲရော့ကခုနှစ်ကချပြီးတော့ပြည့်ပြည့်စုံစုံဖတ်ကြပြီမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့တနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့ကဲရော့နမိတ်ကတော့ဟာမစ်ရဲ့နမိတ်ကြပါတယ်ဟာမစ်သာအင်ဗြဟ္မအသက်အရွယ်ကြီးရင်နေတဲ့ယတိသူတော်သိန်းတစ်ပါးသည်မိရင်ကိုကင်ပြီးတော့ခရီးလှည့်လည်နေတယ်အမြင့်ဆုံးဆိုတဲ့တောင်ထိပ်ကိုရောက်တဲ့တင်္ကြန်နမိတ်ဖြစ်ပါတယ်နောက်တင်္ကြန်ရဲ့သားသမီးတွေဟာဒီကာလမှာအလင်းရောင်ရမယ်အချိန်ကာလဖြစ်ပါတယ်အဲ့တော့မိမိတို့အလုပ်ကိုင်းနေမိမိတို့စီးပွားရေးနဲ့ပတ်သက်တာတွေမိမိတို့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာအကြံကောင်းဉာဏ်ကောင်းပေးမဲ့ဆရာကောင်းသမားကောင်းတို့ပုံကိုယ်တွေနဲ့စုံစည်းရတတ်တယ်နောက်လမ်းပြောင်းမဲ့အချိန်ကာလမဟုတ်ဘူးရှောက်နေနေပေါ့နော်လမ်းတွေ့မဲ့အချိန်ကာလဖြစ်ပါတယ်သူကရည်ရွယ်မထားပေမဲ့လမ်းကြောင်းအစ်စ်တွေပေါ်တတ်တယ်အဲ့ဒီလမ်းကြောင်းတွေပေါ်တိုင်းလိုက်ပြီးတော့လုံရင်လုံရင်လည်းအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်တနင်္ဂနွေသားသမီးတွေဟာဒီကာလမှာတို့တို့အလုပ်နဲ့ပတ်သက်ရင်ဆရာကောင်းသမားကောင်းတွေရဲ့အကြံကောင်းဉာဏ်ကောင်းတွေရယူပါတတိရွယ်ဝတွေကြည်ရနေပြီးတော့အကြံကောင်းဉာဏ်ကောင်းတွေရယူပြီးတော့ကြိုးစားအားထုတ်မယ်ဆိုရင်တနင်္ဂနွေသားသမီးတွေရဲ့အလုပ်နဲ့ပတ်သက်တဲ့ကံတာပို့ပြီးတော့အဆင်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းဖြစ်မယ်နောက်ခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့တကြအောင်မြင်မှုတက်ရတတ်တယ်။ပြည်တွင်းခရီးတို့ပြည်ပခရီးတို့နော်။နိုင်ငံခြားနဲ့ပတ်သက်တဲ့ခရီးတွေသွားဖို့စူးစမ်းနေတဲ့အားထုတ်နေတဲ့တင်းငွေသားသမီးတွေအတွက်ဆိုရင်အင်တာမကောင်းတယ်လို့ပြောရမှာဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်နော်ရွှေကလပ်ကိုတည်ဆောင်လာတဲ့နေ့ဖြစ်တယ်။ကိုယ်အကျိုးပေးမဲ့အကျိုးပြုမဲ့မိသားစုဝင်တွေဆွေမျိုးသားချင်းတွေကြောင့်ကိုကလုပ်ငန်းအကျံပြီးတွေပို့ပြီးတော့တိုးတက်အောင်မြင်လာတာမျိုးတွေကြုံရတတ်ပါတယ်။နောက်ပါတော့လူမှုရေးနဲ့ပတ်သက်ရင်နော်တိန်တိုင်းတွေကထွက်လာတဲ့လက်တစ်ဖက်ကနေပြီးတော့အောင်မြင်မှုတွေကိုကိုးစားပြုတဲ့9,000ကျဲရွှေချင်းကားပြားကိုကန်းလင်းနေတဲ့နမိတ်ဖြစ်ပါတယ်အဲ့တော့လူမှုရေးနဲ့ပတ်သက်ရင်ကန်းသာတာအရန်ကောင်းပါတယ်အော်တိုက်ခိုက်တွေနောက်ချက်တွေရန်တွေအန်ဒီရတွေလုံးဝမရှိပါဘူးလူချစ်လူကင်များခြင်းပေါင်းစည်းသက်ဆိုင်ရေးအသင်ပြင်းခြင်းတွေကိုတော့လွယ်လွယ်ကူကူရရှိနိုင်တဲ့အချိန်ကာလဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်တဲ့ကန်းသာတာမှာကျတော့နေသူရိန်တဲ့နမိတ်ကြတာပေါ့နော်ဒီနေသူရိန်နမိတ်ကဒီမှာမြင်းစည်းနေတဲ့ကလေးငယ်လေးတယောက်လောကကြီးမှာနေမင်းအားထွန်းလင်းတောက်ပပြီးတော့အလင်းရောင်တွေပြည့်ပြည့်ဝဝပေးနေတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်ဒါကြောင့်ငွေချင်းနဲ့ပတ်သက်ရင်တော့တင်းငွေသားသမီးတွေဟာအင်တာမကံတရာကောင်းခြင်းစိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေတုံးမဲ့ပတ်စံကိစ္စသူတို့တတအောင်မြင်မှုရတတ်တာပေါ့နော်ရကြရကြည့်တဲ့ငွေတွေကြတာလို့ပေးစရာကြည့်တာတွေပေးနိုင်တာလို့ငွေချင်းနဲ့ပတ်သက်ပြီးတော့မမျှော်လင့်မဲနဲ့ပြေလည်သွားတာမျိုးတွေတုံးပြရတတ်ပါလေကိုဝင်ဆောင်မျိုးသမီးတွေဆိုရင်တော့လက်ရှိကိုဝင်ဆောင်ကအကျိုးပေးတတ်တယ်ပေါ့နော်နောက်ကျမ်းမာရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒီမှာလူတယောက်ကိုကျိုးတင်နဲ့တုတ်ထားတယ်အဲ့ဒီနမိတ်ကြတယ်အဲ့ဒါဘာကိုညွှန်ပြတာတော့အာယုံကြောင့်နဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တယ်နောက်အကျောအချင်းတွေအကျောညတ်တာတွေပါလေဖြစ်တတ်တယ်အကျောတင်းတာတွေပါလေဖြစ်တတ်တယ်နောက်တစ်ခုကမျက်စိမျက်မှန်နဲ့ပတ်သက်ပြီးတော့စိတ်ရုံစိတ်ကံပြသရလာမျိုးတွေတုံ့ပြန်တတ်ပါလေ။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့မြင်းသီးရဲ့မဲ့အောင်မြင်မှုကိုတည်ဆောင်လာတဲ့နမိတ်ပဲကြပါလေ။ဒါကြောင့်ဒီကလမှာကျွန်တော်တို့တနင်္ဂနွေသားသမီးတွေအတွက်သင်သားရေးနဲ့ပတ်သက်တဲ့ကံတာဆိုရင်တော့သူတို့ကြကြအဆင်ပြေခြင်း၊အောင်မြင်မှုရခြင်း၊လွယ်လွယ်ကူကူဖြစ်မြောက်ခြင်းတွေတုံ့ပြန်တတ်ပါလေ။နောက်တနင်္ဂနွေသားသမီးတွေရဲ့အခြေအနေရင်းနဲ့ပတ်သက်တဲ့ကံတာကိုပြပါဆိုရင်တော့ကျဲပွင့်လူလင်ဆိုတဲ့နမိတ်ကြပါလေ။ကျဲပွင့်လူလင်ဆိုတာကိုမျောလင့်တဲ့အရာတွေဖြစ်မြောက်တာပေါ့နော်။ကိုရည်ရွယ်ထားတဲ့အရာတွေအောင်မြင်တာကိုညွှန်ပြပါမယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေရဲ့အခြေအနေအောင်ရင်းနဲ့ပတ်သက်တဲ့ကံတာကိုပြောပါဆိုရင်တော့ကံတာသည်မိမိမျောလင့်ထားတဲ့အတိုင်းဖြစ်ဖို့ရှိတယ်။ကိုရည်ရွယ်ထားတဲ့သူနဲ့သာယာတဲ့အခြေအနေအောင်ရင်းမျိုးတွေတည်ဆောက်နိုင်တဲ့ကံတာမျိုးကြုံမယ်။အဖက်ဘက်ကနေပြီးတော့အဆင်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရတတ်တဲ့သင်္ကလာဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ပြန်ပြီးတော့ခြုံငုံပြီးတော့ပြောရမယ်ဆိုရင်တော့လုပ်ငန်းကိန်းကနေအောင်မြင်မှုရှိတယ်။တက်ကြီးရွယ်ကိုဆရာသမားတွေကြီးရနေပြီးတော့အကြံကောင်းဉာဏ်ကောင်းတွေရယူပြီးလုပ်မယ်ဆိုရင်ပို့ပြီးတော့အောင်မြင်နိုင်တဲ့အနေအထားမျိုးရှိပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့အာငြောအာနေတာတို့အကြောတင်းတာတွေအကြောကတ်တာတွေအဲ့ဒါမျိုးတွေတော့ဘယူဆိုင်တဲ့အချိန်ကာလဖြစ်ပါတယ်။အဖက်ဘက်ကနေပြီးတော့အစဉ်ပြေမဲ့အဲ့တော့အစိုးနဲ့အကောင့်တွေဆိုရင်တို့အကောင့်တွေများတဲ့အခြေအနေမျိုးရှိပါတယ်နော်။အဲ့တော့တင်းငွေသားသမီးတွေတို့အကျိုးပေးတယ်၊ကံကောင်းတွေတဲ့အယောင်ကိုပြောပါဆိုရင်အပြာအယောင်ရယ်အဝါအယောင်ရယ်ကောင်းပါတယ်။နောက်တီတိုးတာတွေ၊ကံစမ်းမဲ့တိုးတာတွေဝါသနာပါတဲ့တင်းငွေသားသမီးတွေဆိုရင်၆စား၅စုံ၅စား၆စုံစတဲ့နံပါတ်တွေကိုချပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတပြေပန်းကတ်လူပူဆောင်ပြီးတော့ဆုတောင်းပါအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီမှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားမိတွေလည်းကိုကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒတစ်လုံးတစ်ပါးလည်းရရှိနိုင်ကြပါစေလို့ဆုတောင်းမြတ်စွာဘုရားအားလုံးကိုလိုက်လိုက်လဲလဲပို့သတနင်္လာသားသမီးမိတ်ဆွေတွေအားလုံးမင်္ဂလာပါနော်တနင်္လာသားသမီးမိတ်ဆွေတွေအတွက်ကံကြမ္မာဖတ်ကြပြီမှာဖြစ်ပါတယ်တနင်္လာသားသမီးမိတ်ဆွေတွေရဲ့တပတ်တာကလာမှာကြုံတွေ့ရမယ်အိမ်တော်ရေးကျမ်းမာရေးစီးပွားရေးလူမှုရေးပေါ့နော်ငွေကြေးအလုပ်ကိုင်းနဲ့ပတ်သက်ပြီးတော့တေရောကခုနှစ်ကဆိုပြီးမှဖြစ်ပါတယ်ဆိုတော့နံပါတ်၁ကတနင်္လာသားသမီးတွေရဲ့အလုပ်ကိုင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာတ်ခုနှစ်လဲဆိုတဲ့တန်တာနမိတ်ကြောက်ဒီဓာတ်ခုနှစ်လဲနမိတ်ကကြတော့လူတစ်ယောက်ကရှေ့ကိုသွားဖို့အတွက်နောက်ကျောင်းကိုပြန်ခဲ့ကြည့်နေတယ်ခြေရောက်တရားတော့ရှေ့ကိုလှမ်းဖို့အတွက်
ပြင်ဆင်နေတယ်အာယူနေတယ်နောက်ကြောင်းကိုကြတော့ခေါင်းကပြန်လှည့်တယ်အဲ့တော့ရှေ့တို့ဘူးကြိုးစားနေတယ်နောက်ကြောင်းကိုပြန်ရောက်နေတယ်လူတရာလို့အတိတ်ပဲထွက်တဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါကြောင့်ရဲရသားသမီးတွေကအလုပ်တွေကိုတော့လုပ်ကျင်တယ်ရည်ရွယ်ထားတာတွေကိုညီမတားတာတွေကိုအကောင်အထည်ပေါ်ကျင်တယ်ဒါပေမဲ့အဲ့ဒီရည်ရွယ်ထားတာကိစ္စတွေညီမတားတဲ့ကိစ္စတွေအတွက်ကျွန်တော်တို့ပြီးခဲ့တဲ့အတိတ်ကာလကဆုံးရှုံးမှုတွေပြီးခဲ့တဲ့အတိတ်ကာလကနင့်မြုပ်မှုတွေကိုပြန်ပြီးတော့ကျွန်တော်တို့ဟိုစိတ်ကဇနောင်းစနင်းဖြစ်နေတာပေါ့နော်မလုံရဲတယ်လို့မကန်ရဲတယ်လို့အဲ့လိုမျိုးဖြစ်နေတာအဲ့တော့တင်းမသားသမီးတွေအတွက်ဒီကာလမှာလိုအပ်တာတော့မြို့ရဲစီးပွားရေးတွေမြို့ရဲအလုပ်ကံတွေမြို့ရဲအကြံစီတွေအောင်မြင်စေဖို့အတွက်ဆိုရင်တော့အကောင်းဆုံးကတော့ကျွန်တော်စောပြချက်ကိုအခိုင်အမာချပြီးတော့အနာဂတ်ကိုခရီးဆက်မှအောင်မြင်မဲ့ကံတာတော်မျိုးရှိပါလေအတိတ်ကာလတော်မှာဆုံးရှုံးမှုတွေအတိတ်ကာလတော်မှာနင့်မြုပ်မှုတွေကိုသင်ခန်းစာယူတာတော့မှန်ပါလေဒါပေမဲ့တကယ်တကယ်ကျတော့ပို့ပြီးတော့အော်ကောင်းတာတော့အဲ့ဒီအတိတ်ကအားတွေကိုသင်ခန်းစာရည်ရုံမဲ့ယူဒါပေမဲ့အကြောက်တရားမဖြစ်နဲ့အနာဂတ်အတွက်တတ်သိစီနဲ့ဆက်လက်ပြီးတော့ရရရင်ရင်းနှီးမြှုပ်နှံလောက်ကင်မဲ့အကြံစီတွေကိုအကောင်အထည်ပေါ်မဲ့ဆိုရင်ပို့ပြီးတော့အဆင်ပြေနိုင်တဲ့ကံတာတော်မျိုးရှိပါတယ်အဲ့တော့တင်းနလာသားသမီးတွေအတွက်တကယ်တကယ်လိုအပ်တာကတော့ဆုံးဖြတ်ချက်ပြတ်သားဖို့ဖြစ်ပါတယ်အဲ့တော့မိတ်ဆွေတင်းနလာသားသမီးတွေကိုဘာလုပ်မလဲကိုလုပ်ဖို့ကိစ္စတွေအတွက်ကိုကြီးဝဲထားတဲ့ကိစ္စတွေအတွက်ဆုံးဖြတ်ချက်ခိုင်ခိုင်မာမာနဲ့ကြိုးစားအထုတ်မဲ့ဆိုရင်ပို့ပြီးတော့အောင်မြင်နိုင်တဲ့ကံတာတော်မျိုးရှိပါတယ်အော်ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ငွေကုန်ကြေးကြများတတ်တယ်ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ပူပန်သောကရောက်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်လူမှုရေးကံတာတာလည်းပဲနည်းနည်းညံ့ပါတယ်အဲ့တော့အပေါင်းအသင်းတွေမှားတတ်တယ်အပေါင်းအသင်းတွေစကားကိုနားယောင်ပြီးတော့လုံမိ၊ကင်မိ၊စုံချုံမိတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့တို့မြန်မာစကားပုံလိုပဲစိတ်ပေါင်းကိုခွာတာအကောင်းဆုံးဖြစ်ပါတယ်တို့ရဲ့ဒီဟာအကျံကောင်းညံကောင်းတွေမယူနဲ့အကျံညံတွေမယူနဲ့တို့ရဲ့ဇွဲလုံးလာဝရီရနဲ့ပဲစူးစမ်းအထုတ်တင်တဲ့အချိန်ကာလဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်တဲ့ကံတာတာမှာကြတော့ဖွဲ့ပလားနှလုံးတဲ့နမိတ်ကြပါလေဖွဲ့ပလားနှလုံးတဲ့နမိတ်ကကြတော့အင်ပရမဒါကောင်းတယ်နော်ရပြားကြီးတဲ့ငွေတွေရတာလို့ပေးရကြီးတဲ့ငွေတွေပေးနိုင်တာလို့ငွေကြေးနဲ့ပတ်သက်ပြီးတော့ဖိတ်ချမ်းသာပြောချင်ရခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ငွေကြေးကန်တာတာအတွက်ပူပန်တော့ကရောက်နေတဲ့တနင်္လာသားသမီးတွေဆိုရင်စိတ်မပူနဲ့လို့ပဲပြောမှာဖြစ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးကတော့သလဘာတဲ့နမိတ်ကြတယ်သလဘာတော့နမိတ်ကတော့အင်ပရမကောင်းတာပေါ့နော်ဒါပေမဲ့ကျမ်းမာရေးနဲ့ပတ်သက်ရင်တခြားအမျိုးသားအမျိုးသမီးနဲ့ပတ်သက်တဲ့ယောဂါလေးတွေတော့ဂရုစိုက်ချင်ပါတယ်အမျိုးသားတွေဆိုရင်လည်းအမျိုးသားတွေရဲ့မျိုးပါအင်္ဂါတွေအမျိုးသမီးတွေနဲ့ပတ်သက်ရင်လည်းအဲ့ဒီနေရာတွေမှာဖြစ်တဲ့ကျန်းမာရေးတွေပါလို့ဂရုစိုက်ချင်ပါတယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စသင်္နာနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကဘာလုံးကိုကင်ကြတဲ့နမိတ်ကြတယ်ဒီနမိတ်ကတော့အင်္ဗရမကောင်းသောနမိတ်ကြတာပါနော်ဒါကြောင့်မလို့ကျွန်တော်တို့ကျန်းမာပြင်သားရေးကံကြတာဆိုရင်အင်္ဗရမကောင်းပါလေပြပါခရီးတွေနိုင်ငံခြားခရီးတွေနိုင်ငံခြားနဲ့ပတ်သက်တဲ့သင်တန်းတွေအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အခြေအနေတော်ရေးနဲ့ပတ်သက်တဲ့နမိတ်မှာဆိုရင်လည်းမြင်းစည်းရဲမက်ကအောင်မြင်မှုကိုတည်ဆောင်လာတဲ့ကံကြမ္မာနမိတ်ကြောက်အဲ့တော့အတိတ်ပြပါလေအင်ဗရာမကောင်းတယ်ပေါ့အခြေအနေတော်ရဲ့အတွက်ရည်ရွယ်ချက်ရည်မှန်းချက်ပြည့်ဝမယ်ပြည့်စုံမယ်အောင်မြင်မဲ့ကံတာတာမျိုးရှိတယ်ကိုမျောလင့်တာတဲ့ချစ်သူကိုမျောလင့်တာတဲ့အိမ်တော်ရဲ့မျိုးကိုတည်ဆောက်ချက်တတ်တယ်ပေါ့နော်ကိုချစ်သူကိုအိမ်တော်ဘက်ကကိုချီကိုကောင်းမြတ်တဲ့နော်အားတွေကိုတည်ဆောင်လာပြီးတော့ဝင်ရောက်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်တင်းလာသားသမီးတွေအတွက်ကံတာတာဆိုရင်အင်ဗရာမကောင်းတယ်လို့ကံတာတာမျိုးရှိပါခြုံငုံသုံးတတ်မယ်ဆိုရင်အဓိကတော့ဆုံးဖြတ်ချက်ပြတ်သားပါလုပ်မယ်ဆိုရင်လုပ်ပါသွားမယ်ဆိုရင်သွားပါကိုကြီးရတဲ့အချိန်ဘသူစီကမှအကြံဉာဏ်မတောင်းပါနဲ့လူမှုရေးတွေမှာလည်းအကြံဉာဏ်မတောင်းနဲ့ဆွေမျိုးသားချင်းတွေဒီမှာလည်းအကြံဉာဏ်မတောင်းနဲ့ကိုယ့်ရဲ့ခိုင်မာတဲ့ဆုံးဖြတ်ချက်တွေရည်ရွယ်ချက်တွေကိုချမှတ်ပြီးတော့လှုပ်ဆောင်မယ်ဆိုရင်ဧကမုတ်္တတဏှလာသားသမီးတွေကအဆင်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေကိုရရှိစေမှာဖြစ်ပါတယ်။အဲ့တော့တဏှလာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အဝါရောင်နဲ့နော်အစိမ်းရောင်နဲ့ကောင်းပါနော်အဝါရောင်လေးတွေကောင်းတယ်အစိမ်းရောင်ကောင်းတယ်။နောက်တီထိုးတာတွေကံသမဲထိုးတာတွေကိုဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတဏှလာသားသမီးတွေဆိုရင်ငါးစာလေးဆုံးတို့လေးစာငါးဆုံးတို့စတဲ့နံပါတ်တွေကိုကြာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုမေမျိုးပန်းတက်လူပူတော်ပြီးတော့ဒီကောင်မှာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာသန္တရရှိသွားစီမှာဖြစ်ပါတယ်နော်အဲကျွန်တော်ရဲ့မိတ်ဆွေတွေတဏှာသားသမီးတွေလည်းပဲကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာသန္တလိုရင်သန္တတလုံးတစ်ပါးတည်းရရှိနိုင်ကြပါစေကျန်နိုင်အောင်လို့တောင်းတမ်းရောက်ကြပါစေလို့အားလုံးကိုသုတောင်းမြတ်တာများလိုက်လိုက်လည်းလည်းပို့သပေးရပါတယ်နော်အားလုံးမင်္ဂလာပါနော်ကျွန်တော်ဒီမှာတချို့ကမဖြစ်မနေဗီဒီယိုမေးခြင်းတဲ့လူတွေရှိပါတယ်ဗီဒီယိုမေးခြင်းတဲ့လူတွေကို Facebook Messenger လို့ပေး Messenger တို့ TikTok Messenger တွေကနေပြီးတော့အကောင့်အတူတွေကငွေလိမ်နေတဲ့ပြဿနာကိုမကြကနာဖြေရှင်းနေရတဲ့အတွက်အကောင့် Messenger တွေကနေပြီးတော့ဗီဒီယိုမဟုတ်ပါဘူးဗီဒီယိုမေးခြင်းနဲ့ဆိုရင်တော့39992029ဆိုတဲ့ဖုန်းနံပါတ်က Viber နေပြီးတော့ပဲမေးပါအင်္ဂါသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်အင်္ဂါသားသမီးမိတ်ဆွေများကြီးတပတ်တာကလာမှာတွေ့ကြရမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေခွင့်ကျေတော့နမိတ်ခါကြပြီးမှာဖြစ်ပါတယ်အဲ့လိုခါကြတဲ့အခါမှာလည်းပဲအင်္ဂါသားသမီးတွေတပတ်တာကလာအတွက်အိမ်တော်ရေးစီးပွားရေးလူမှုရေးငွေကြေးအလုပ်ကံကြံစီစိတ်ကူရည်ရွယ်ချက်ကြီးမားချက်တွေပြေဝစီဖို့အတွက်ဆိုပြီးတော့တဲတော့ကခုနှစ်ချက်ချပြီးတော့ကံကြမ္မာဖျက်ချပြီးမှဖြစ်ပါတယ်။နံပါတ်၁ကအင်္ဂါသားသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့တဲတော့နမိတ်မှာဆိုရင်တော့ကျယ်ပွင့်ဆယ်ပွင့်ဆိုတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်။ဒီကျယ်ပွင့်ဆယ်ပွင့်ဆိုတဲ့တင်္ကြန်နမိတ်ကမဆိုရင်တော့မိသားစုတွေပေါ့နော်စိတ်ခံသာပြီးတော့နေတဲ့စိတ်ပျော်ရှင်နေတဲ့ကံကြမ္မာနမိတ်ဖြစ်တဲ့အဖက်ဘက်ကနေပြီးတော့အဆင်ပြေခြင်းကံကောင်းခြင်းတွေကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့မိသားစုစီးစီးလုံးလုံးညီညီနွတ်နွတ်တိုက်တိုက်ဝန်းဖြစ်နေတဲ့ကံကြမ္မာနမိတ်ဖြစ်တဲ့ဒီတဲတော့နမိတ်ထဲမှာအိမ်မွေးတိရစ္ဆာန်လေးတွေကလေးလေးတွေတောင်ပါတယ်။အဲ့လိုနမိတ်
ခေါ်ကျူးတာပါဗောနော်ဆိုတော့အင်္ဂါသားသမီးတွေကဒီကလာမှာအင်္ဂါမှာကောင်းတာဗောအဘလောက်တောင်ဘာလောက်တောင်ကောင်းလဲဆိုရင်ပျော်ရွှင်တင်းတို့စီကကောင်းလောက်တဲ့အခြေအနေတွေရှိပါမိသားစုကိုအချိန်ပေးပါမိသားစုကိုအချိန်ပေးပါအတ္တမကြည့်ပါနဲ့တကူကောင်းမဆန်ပါနဲ့တကူကောင်းတယောက်ကောင်းမတွေးနဲ့တကူကောင်းတယောက်ကောင်းမလုံနဲ့နော်ငါပြီးရင်ပြီးရောငါအောင်မြင်ပြီးရောပြီးရောအဲ့ဒါမျိုးစိတ်ထဲမှာမတွေးပဲနဲ့မိသားစုနဲ့စီတီလုံးလုံးအောင်မြင်မှုရယူတင်တဲ့အချိန်ကာလဖြစ်ပါမိသားစုတွေကလည်းပဲဒီအချိန်ကာလမှာခါတိုင်းအချိန်နဲ့မတူပါဘူးကိုယ်တိုင်းမဲ့ဝိုင်းမဲ့ကိုယ့်ရဲ့အောင်မြင်မှုတွေကိုပို့ပြီးရောပံ့ပိုးကူညီပေးနိုင်တဲ့အခြေအနေမျိုးတွေရှိပါအဲ့တော့အင်္ဂါသားသမီးတွေဟာသူမျိုးသားချင်းကန္တာမိသားစုကန္တာတွေနဲ့စီတီလုံးလုံးညီညီညွတ်ညွတ်လှုပ်ပြီးတော့အောင်မြင်နိုင်တဲ့ကန္တာတော်မျိုးရှိပါတယ်။နောက်အင်္ဂါသားသမီးတွေကအလုတ်ကန်တွေနဲ့ပတ်သက်လည်းပဲအလုတ်ထဲမှာလှုပ်ဖို့ကန်ပတ်တွေရဲ့ဝိုင်းဝန်းကူညီပံ့ပိုးပေးမှုကိုမမျှော်လင့်မနဲ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အထက်လူတွေရဲ့ကူညီမသားမှုကိုလည်းရရှိနိုင်တယ်။နောက်ကိုယ့်ရဲ့လက်အောက်ငယ်သားတွေရဲ့ပံ့ပိုးပေးမှုကိုလည်းရရှိနိုင်တယ်။ဆရာသမားတွေရဲ့ကူညီပံ့ပိုးပေးမှုကိုလည်းရရှိနိုင်တဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့နိမိတ်မှာကြတော့ဓာတ်နှစ်လက်ဆိုတဲ့နိမိတ်ကြတာပေါ့နော်ဓာတ်နှစ်လက်နိမိတ်ကကြတော့အဲမမြင်ရဘူးအဲတော့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေမှာတန်တရားဖြစ်စရာကိစ္စတွေနော်ကိုယ့်ကိုသစ္စာဖောက်တဲ့ကိစ္စတွေမမျှော်လင့်မနဲ့တုံ့ငါတတ်တဲ့အချိန်ကလာဖြစ်ပါတယ်အဲကိုယ့်ကိုလည်းပဲကိုယ့်ရဲ့ဆွေမျိုးသားချင်းတွေဟာတန်တရားဆိုတဲ့အရာပေါ့နော်မယုံသင်ငါဖြစ်တတ်တယ်လို့ကိုယ်ကိုယ်တိုင်ကလည်းပဲကိုယ့်ရဲ့ဆွေမျိုးသားချင်းတွေပေါ်မှာတန်တရားထားမိတတ်တဲ့အချိန်ကလာဖြစ်တတ်ပါတယ်နောက်လူမှုရေးနဲ့ပတ်သက်တဲ့နိမိတ်မှာကြတော့အဲဒီမှာသူကျဲပွင့်ခုနှစ်ပွင့်ဆိုတဲ့နိမိတ်ကြပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့အတိုက်ကံမရှိဘူးအနောက်ချက်တွေမရှိဘူးကြီးကြီးမားမားဆူဆူရွားရွားမရှိပါဒါပေမဲ့ကိုကလူမှုရေးနဲ့ပတ်သက်ပြီးတော့ကိုယ်စိတ်ထဲကနေပြီးတော့လူတွေပေါ်မှာမယုံသင်္ကာစိတ်တွေဖြစ်ပေါ်နေတတ်တဲ့သင်္ကာလဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ငွေချင်းနဲ့ပတ်သက်တဲ့နိမိတ်မှာကျတော့ကျဲပွင့်ကိုးပွင့်ဆိုတဲ့နိမိတ်ကြပါတယ်ကျဲပွင့်ကိုးပွင့်ဆိုတဲ့နိမိတ်မှာကျဲပွင့်ဧကရီလို့တော့မှနာမည်ပေးမဲ့ပြင်ပေးလို့ရတာပါနော်ဒီမှာငှက်ကလေးတစ်ကောင်ကအမြင့်ကိုပြန်တမ်းဖို့အတွက်အားယူနေတဲ့သင်္ကာနိမိတ်ဖြစ်ပါအဲ့တော့လက်ရှိကိုပိုင်ဆိုင်ထားတဲ့ပိုင်ဆိုင်မှုတွေငွေချေးတွေဥပဒေနာတွေအခြေအနေတဲ့အများကြီးပို့ပြီးတော့တိုးတက်လာဖို့ရှိပါတယ်မမျော်လင့်မဲ့နဲ့ရလာတဲ့ဝင်ငွေမျိုးတွေဝင်လာတတ်ပါဥပမာတိပေါက်လို့ဝင်လာတို့ကန်ဆမ်းမဲ့ပေါက်လို့ဝင်လာတို့ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေဖြစ်ပေါ်လာတာမျိုးတွေပေါ့နော်အမွေတွေပါလေရုပ်တရက်ရလာမျိုးတွေဖြစ်တတ်တယ်နောက်ပတ်စံတွေပါလေမမျော်လင့်မဲ့နဲ့အထက်လူကြီးဆရာသမားတွေကမုံမိုးပေးတာမျိုးတွေပါလေကြောင့်ငွေချေးတွေရလာမျိုးတွေဖြစ်တတ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ကွက်ပလာဆယ်လုံးအဲ့တော့ကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့ရည်မှန်းချက်တွေကိုယ့်ရဲ့စိတ်ချမ်းသာမှုတွေပြည့်ဝနိုင်တဲ့ကျမ်းမာရေးမျိုးပေါ့နော်အဲ့တော့ကျမ်းမာရေးစိုးစိုးရွားရွားအញ្ញံခိုက်တယ်တိတိမမအញ្ញံခိုက်တယ်မရှိဘူးလို့ပဲပြောမှာဖြစ်ပါလေ။တင်ညာရေးနဲ့ပတ်သက်တဲ့ကိစ္စတင်နာနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့စွမ်းအားခြင်းဆိုတဲ့ကတ်ကြပါလေ။စွမ်းအားခြင်းဆိုတော့အကြက်တဲ့အကဲကဲကြားကအောင်မြင်အောင်လောက်ဆောင်နိုင်တဲ့မျိုးဖြစ်ပါလေ။အဲ့တော့အင်္ဂါသားသမီးတွေရဲ့တင်ညာရေးနဲ့ပတ်သက်တာကတော့ချောမောမနေပါဘူး။ဒါပေမဲ့ချောမောမနေပေမဲ့လည်းပဲသူကအောင်မြင်အောင်လုပ်နိုင်တယ်။အောင်မြင်မြင်နဲ့ကိုယ့်ရဲ့ဇွဲလုံးနောက်ရီကစူးစမ်းအားထုတ်ပြီးတော့အောင်မြင်မဲ့ကံတာတာမျိုးရှိပါလေ။နောက်အင်္ဂါသားသမီးတွေရဲ့အခြေအနေတွေနဲ့ပတ်သက်တဲ့နိမိတ်ကကြတော့ဓပူဆိုတဲ့နိမိတ်ကြတယ်။ဓပူကအယူကပ်ပါနော်။အယူကစစ်တို့ရင်လည်းကြောက်တဲ့ကိုကြမယ်။ကောင်းငင်ကိုမော့တည်နေတယ်မမြင်ရဘူး။တန်တော်ဝါဖြစ်နေတယ်စစ်တို့ကခဲနောက်တော့ခဲအခြေအနေမျိုးကြုံနေတာမျိုးညွှန်ပြ။အဲတော့အင်္ဂါသားသမီးတွေကအခြေအနေတွေနဲ့ပတ်သက်ရင်ဒီအချိန်ကအရေးကြီးဆုံးဆိုတဲ့အချိန်ကိုရောက်ရှိနေတတ်ပါလေ။စစ်တို့ဘုဆိုရင်လည်းအရန်ဖြတ်ခဲနေတတ်တယ်။နောက်ဆုတ်ဖို့အတွက်ဆိုရင်လည်းပဲနောက်ဆုတ်လို့မရတဲ့အခြေအနေတွေကြုံနေရတတ်တယ်။အဲတော့အင်္ဂါသားသမီးတွေရဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ဒီအချိန်မှာဘာလဲဆိုရင်အရေးကြီးတဲ့ဆုံးဖြတ်ချက်တွေမချမှတ်သေးပဲနဲ့ခိတ္တကနာအခြေအနေတွေကိုညင်ပြီးတော့ကြည့်နေတဲ့အချိန်ကလာဖြစ်ပါ။နော်ဖြူတယ်လဲဆုံးဖြတ်ချက်မကြနဲ့၊မဲတယ်လဲဆုံးဖြတ်ချက်မကြနဲ့၊ခိတ္တကနာညင်ပြီးတော့အနေထားကိုလုပ်တင်ပါ။အဲ့တော့ချုံကုန်ပြီးပြောမှဆိုရင်အင်္ဂါသားသမီးတွေဟာမိသားစုနဲ့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရနိုင်တဲ့အချိန်ကလာဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အဝါရောင်နဲ့အပြာရောင်နဲ့အကျိုးပေးပါတယ်။ခီတိုးတာတွေကံအနက်ရောင်နဲ့အနီရောင်နဲ့အကျိုးပေးပါတယ်။ခီတိုးတာတွေကံသမဲချိုးတာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်ခွန်အစား၁ဆုံး၁အစား9ဆုံးစတဲ့ဒီနံပါတ်တွေကိုစာပြီးတော့ထိုးပါရသော်ပြချင်းကိုရောမြတ်ကြီးကိုနှင်းဒီပန်ကတ်လူပူတော်ပြီးတော့သူတော်မှာအញ្ញံကိုက်တီပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်။ဒါရောမိတ်ဆွေငါသားသမီးတွေလည်းကိုကြီးတက်မှချင်းစိတ်ကြမ်းသာချင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒလိုရင်ဆန္ဒတစ်လုံးတစ်ဝါးနဲ့ရရှိနိုင်ကြပါစေလို့သူတော်မြတ်တာများအားလုံးကိုလိုက်လိုက်နဲ့လည်းပူဇော်ပြလိုက်ရပါတယ်နော်။ဘုရားဥသာသမီးမိတ်ဆွေများမင်္ဂလာပါနော်။ဘုရားဥသာသမီးမိတ်ဆွေများအတွက်တပတ်တာကာလမှာတွေ့ကြုံမဲ့ဆန္ဒမဆုကောင်းများအတွက်လည်းဒုက္ခကြေပွင့်တဲတော်နမိတ်ဆက်ကြပြီးမှာဖြစ်ပါတယ်။အိမ်တော်ရေးစီပွားရေးလူမှုရေးငွေကြေးအလုပ်တိုင်းကျမ်းမာရေးစာပြင်ပြပြဆုံးဆုံးပြပြပေါ်ပါလေနမိတ်ဆက်ပြင်မှာဖြစ်ပါတယ်။ကဲရောကန်ခုနှစ်ချက်ချတာပါလေနံပါတ်1ကဗုဒ္ဓဟူသာသမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျယ်ပွင်း၄ပွင့်ဆိုတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်။ကျယ်ပွင်း၄ပွင့်ဆိုတဲ့သင်္ကြန်နမိတ်ကနော်ကျယ်ပွင်းရတဲ့ပြည်ကြတော့ပိုင်ဆိုင်ခြင်းတွေဖြစ်ပါတယ်။အဲ့ဒီပိုင်ဆိုင်ခြင်းတွေကျက်တည်ရေးမင်္ဂလာတွေနော်အဲ့ဒါတွေကိုကိုကခြေောက်တွေနဲ့လည်းနင်းတာလေရင်ခွင်းထဲမှာလည်းပိုက်တာလေခေါင်းပေါ်မှာလည်းရွက်တာ။ဒါပြတော့ပိဿုပံအတိတ်အနာဂတ်ကာလသုံးပါမှာအောင်မြင်မှုရမယ်ခံစားမှမျိုးရှိပါတယ်။ဒါကြောင့်ဗုဒ္ဓဟူသာသမီးတွေကလက်ရှိကိုလုပ်နေတာတွေကမှန်နေပါလေ။ကိုချမှတ်ထားတဲ့လမ်းစဉ်တွေကမှန်ကန်မှုရှိတယ်အောင်မြင်မှုရှိတယ်ဒီတိုင်းလေးဆက်ပြီးတော့တသွေးမတိန်သွားပါလမ်းမလွဲပါနဲ့နော်လမ်းမလွဲပါနဲ့အနာဂတ်အတွက်ချမှတ်ထားတဲ့ရည်ရွယ်ချက်တွေဆိုရင်လည်းဒီတိုင်းမမှတ်
ကဆက်လက်ကြိုးစားအားထုတ်ပြီးတော့အောင်မြင်မှုရတတ်ပါတော့အတိတ်ကာလတုန်းကခက်ခက်ခဲခဲရုန်းကန်ခဲ့ရတယ်ကြိုးစားခဲ့ရတယ်အားထုတ်ခဲ့ရတဲ့အတွေ့အောင်မြင်မှုတွေကလည်းပဲရတဲ့သလားရရှိနေပြီလို့တောင်ပြောလို့ရမှာဖြစ်ပါဒါမှမဟုတ်မိမိတို့ရဲ့စေဝါရေးတွေဘောရုံးသားသမီးတွေရဲ့စေဝါရေးနဲ့ပတ်သက်တဲ့ကိစ္စတွေလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်သူတို့ကြတာအောင်မြင်မှုရတတ်ပါတယ်ကိုယ်ပိုင်စီဝါရေးလုပ်ငန်းလုပ်နေတဲ့ဗုဒ္ဓဥသာသမီးတွေအတွက်ဆိုရင်ပြောစရာမရှိတော့အကျိုးအမြတ်ရတတ်ပါဘူး။ကိုရွေးထားတာနဲ့မကအောင်ပို့ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေ။ဒါအနာဂတ်အတွက်လည်းပဲရေချေလုပ်ငန်းတွေနော်ရေချေစီဝါရေးလုပ်ငန်းတွေချမှတ်နိုင်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဖက်ဖက်ကနေအစဉ်ပြေတတ်တဲ့အချိန်အဖက်ဖက်ကနေကံကောင်းတဲ့အချိန်အဖက်ဖက်ကနေအောင်မြင်နေတဲ့အချိန်မှာကိုကနေပြီးတော့အလောက်ကန်တဲ့ပတ်သက်ရင်ဇွဲလုံးကဝရိယဉာဏ်ပညာပေါ့နော်အဲ့ဒါတွေအားလုံးကိုစုံစမ်းပြီးတော့ကြိုးစားအထောက်မှာဆိုရင်ပို့ပြီးတော့တိတိတသာတူတူကြကြလေးအောင်မြင်နိုင်သွားနိုင်တဲ့အချိန်မျိုးရှိပါနံပါတ်1ကကျွန်တော်တို့သွေမျိုးသားချင်းနဲ့ပတ်သက်ရင်တော့ဒီမှာကြောခိုင်းတဲ့နမိတ်ပေါ့နော်ကြောခိုင်းတဲ့နမိတ်ဆိုတော့မကောင်းပေါ့အဲ့တော့မိသားစုကဏ္ဍတွေသွေမျိုးသားချင်းနဲ့ကဏ္ဍတွေမှာစိတ်ညစ်စရာလေးတွေစိတ်ကုန်စရာလေးတွေစိတ်တကြစရာလေးတွေညှင်းငွေသွားပြီးတော့လုံအောင်ကြောခိုင်းလှက်ထွက်သွားခြင်းစရာအဖြစ်မျိုးတွေတွေ့ရတတ်ပါလေလူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ဒါနမိတ်ပေါ့ဒါနမိတ်ဆိုတော့မကောင်းပါအဲ့တော့ကိုယ်အနေနဲ့စိတ်ကောင်းစေတနာကောင်းထားပြီးတော့လိုက်ပါလှုပ်ဆောင်ခဲ့တဲ့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်မကောင်းစရာအဖြစ်တွေတွေ့ရတတ်တယ်ငါစေတနာထားတယ်လားငါဘုံမှာဘာကြောင့်စေတနာမထားတာလဲငါဘုံမှာဘာကြောင့်မတိတတ်တာလဲလို့အဲ့လိုမျိုးပြောစမှတ်ပြရတော့တဲ့အခြေအနေမျိုးတွေပေါ့နော်လူငွေရဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာကိုကောင်းတယ်လားကိုပေါ်ပြန်မကောင်းတဲ့အဖြစ်အပျက်တွေခါခါတိတိတွန်းပြရတတ်ပါလေ။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့ကျဲပွင့်ဧကရီတဲ့ Queen ဆိုဗေယမနမိတ်ပေါ့နော်ဗေယမနမိတ်ကတော့ဒီမှာကောင်းတာပေါ့ငွေချေးကိုအကြောင်းပြပြီးတော့စိတ်ချမ်းသာရခြင်းတွေကြုံမယ်ငွေချေးပြည်လည်ခြင်းတွေကြုံမယ်မပြောလည်းမနဲ့ငွေချေးစုဆောင်းနိုင်သွားတဲ့အဖြစ်အပျက်တွေကြုံမယ်ကိုမှကြုံတဲ့နေရာလဲငွေချင်းနဲ့ပတ်သက်တဲ့ပူပန်တော့ကတွေရုပ်တရက်ပြေလဲသွားတာမျိုးတွေကြုံရတတ်ပါဘူး။အဲတော့ငွေချင်းနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကန်သာတာအထူးကောင်းတယ်လို့ပြောမှဆိုရင်တော့ပြောရတတ်ပါဘူး။ဒါကြောင့်ဒီချိန်မှာတီထိုးတာတွေကန်သက်မဲ့ထိုးတာတွေငွေချင်းနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံတာတွေပြုလုပ်တဲ့အချိန်ကာလဖြစ်ပါလေ။နောက်ကျမ်းမာရေးကျမ်းမာရေးကတော့ဒုတ်လူလင်းဆိုတဲ့နမိတ်ကြတယ်ဒုတ်ပင်ရင်ပေါ့ဒုတ်ပင်ရင်ဆိုတော့မဆိုးဘူးပေါ့နော်ကျမ်းမာရေးဆိုးဆိုးရွားရွားအញ្ញံကြိုက်တယ်အကြည့်တီမမအញ្ញံကြိုက်တယ်လုံးဝမရှိပါဘူး။အဲ့ဒါခေါင်းကြိုက်တာဘာညာအလားမျိုးလောက်လေးဆိုတော့ကြုံရတတ်ပါလေပေါ့နော်။နည်းနည်းပါးပါတော့ခေါင်းလေးပါလေးကြိုက်တာတွေဖြစ်တတ်တယ်ဒါပေမဲ့စိုးရိမ်ကြတော့မရှိပါဘူး။နောက်ပြင်သားရဲ့နဲ့ပတ်သက်တဲ့ကိစ္စအတင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ခွက်ပလားနှလုံးဆိုတဲ့နမိတ်ကြပါလေခွက်ပလားနှလုံးဆိုတဲ့နမိတ်ကတော့အင်္ဂမကောင်းပါအဲ့တော့ဒီချိန်မှာပြင်သားရဲ့ကံတာကောင်းတယ်ပို့ပြီးတော့ကောင်းတာတော့ကိုယ့်စစ်သူနဲ့အတူတူကိုယ့်အမျိုးသားနဲ့အတူတူကိုယ့်ရဲ့ဇနီးမယားနဲ့အတူတူတက်ဖို့ကြောင်းတက်ဖို့ကြိုးစားနေတဲ့ကိစ္စတွေမှာတူတူကြကြအဆင်ပြေတဲ့သတင်းကောင်းတွေကြားတတ်တဲ့ချိန်ကလာဖြစ်ပါတယ်အခြေအနေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ Queen ကဗြဟ္မနမိတ်ပေါ့နော်ဗြဟ္မနမိတ်ကဘယ်မှာကောင်းပါအဲ့တော့သူကရဲဘော်ရဲဘက်နဲ့တူတဲ့စစ်သူကြောင့်စိတ်ချမ်းသာရရဲဘော်ရဲဘက်နဲ့တူတဲ့အိမ်အောင်ရေးကြောင်စိတ်ချမ်းသာရတယ်။အိမ်အောင်ပြုတ်ခဲ့တဲ့အခါကိုရွေးချယ်ထားတဲ့သူကကိုယ့်အတွက်ရဲဘော်ရဲဘက်ဖြစ်တတ်တယ်။ဘဘွားလုံးကိုယ့်ဘက်မှာတစ္ဆာရှိပြီးတော့တီးတန့်ခံရမယ်ချစ်သူအိမ်အောင်ဘက်ဖြစ်တတ်တယ်ပေါ့နော်။ဒါကြောင့်မလို့ဘောရုံးသားသမီးတွေအခြေအိမ်အောင်ရင်းနဲ့ပတ်သက်ရင်ကန်တာအထူးကောင်းတယ်လို့ပြောရမှာဖြစ်ပါတယ်။အဲ့တော့ဘောရုံးသားသမီးတွေကိုခြုံငုံပြီးတော့အကြံဉာဏ်ပေးတင်တာတော့မိမိချမှတ်ထားတဲ့လမ်းကြောင်းဟာမှန်ကန်နေတဲ့အနေအထားမှာရှိပါတယ်။အဲဒီကနေလမ်းမလွဲပါသေးနဲ့ဒီအတိုင်းရေချေလုပ်ငန်းတွေရေတိုးလုပ်ငန်းတွေကိုဒီဇိုင်းမမှန်လုပ်ကင်ဆောင်ရွက်သွားမယ်ဆိုရင်ဧကမုတ်တာအောင်မြင်တဲ့တန်ဆာတာမျိုးရှိပါတယ်အဲ့တော့ကျွန်တော်ဗုဒ္ဓသာသမီတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အကြောင်းဆိုရင်အနီရောင်နဲ့အချူရောင်နဲ့ကောင်းပါတယ်တိတော်တာတွေကံသမဲတို့တွေဝါသနာပါတဲ့ဗုဒ္ဓသာသမီတွေဆိုရင်တဲ့စာနှဲ့စောနှဲ့စာတဲ့ဆုံစားတဲ့နံပါတ်တွေကိုရှာပြီးတော့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံညွန့်လို့အုံပန်းလို့ကတ်လို့ပူဇော်ပြီးတော့ဆုတောင်းပါညံ့ခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေဗုဒ္ဓသာသမီတွေလည်းကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒအလုံးတော်ပါတယ်ရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆောင်းနိုင်ကြပါစေလို့သုတောင်းမြတ်တာများအားလုံးကိုလိုက်လိုက်နဲ့နဲ့ပို့တာပေးလိုက်ရပါတယ်ကျားလောက်တဲ့သာသမီမိတ်ဆွေများအားလုံးမင်္ဂလာပါနော်ကျားလောက်တဲ့သာသမီမိတ်ဆွေတွေအတွက်လည်းပဲတပတ်တော်ကလာမှတွေ့ကြအောင်မဲ့ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲ့တော်နမိတ်ဆက်ကြပြမှာဖြစ်ပါတယ်ကျားလောက်တဲ့သာသမီတွေရဲ့တပတ်တော်ကလာမှအိမ်တော်ရေးစီးပွားရေးလူမှုရေးငွေကြေးအတွက်တဲ့တော်ကဆွနဲ့ချက်ချပြီးတော့ကံကြမ္မာဖက်ကြပြမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ကျားလောက်တဲ့သာသမီတွေရဲ့ကံကြမ္မာအလုပ်ပိုင်းနဲ့ပတ်သက်ရင်ကြားလာတဲ့တဲ့တော်နမိတ်ကကြတော့justice တဲ့နမိတ်ကြပါလေ justice နမိတ်ကကြတော့တရားတစ်ပဲဒါတစ်ပဲအဆုံးဖြတ်ချက်ချမှတ်ရတတ်တယ်တရားသူကြီးတူပဲသင်္ကြန်နမိတ်ဖြစ်ပါတယ်အဲ့တော့ကျားသာပရိသတ်သမီးတွေကဒီကလာမှာအလောက်ကန်နေတဲ့ပတ်သက်ပြီးတော့တူတူကြကြအဆုံးဖြတ်လောက်ကန်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါတယ်နောက်တစ်ခုကသူကတရားတစ်ပဲဒါတစ်ပဲဆိုတဲ့နမိတ်ကြတဲ့အတွက်အခက်အခဲတွေကိုလည်းပဲเนาะတူတူကြကြအပြင်စွန့်စွန့်စားစားရင်ဆိုင်ကြော်လွှားလိုက်ရတတ်တဲ့အချိန်ကလာဖြစ်ပါတယ်သူကအပိုင်းနှစ်ပိုင်းပေါ့နော်နှစ်ပိုင်းလာမှာပေါ့တစ်ပိုင်းကတော့အခက်အခဲတွေကိုရင်ဆိုင်ခြင်းကြော်လွှားခြင်းတစ်ပိုင်းကတော့သုံးပြချက်တွေကိုမှန်မှန်ကန်ကန်ချမှတ်ပြီးတော့အောင်မြင်မှုရသွားတတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်တော့ဂျာလာဝဒေသသမီးတွေကဒီကလာမှာအခက်အခဲတွေကြုံလာရင်စိတ်မညစ်ပါနဲ့။စိတ်တက်မကြပါနဲ့။နောက်မဆုတ်ပါနဲ့။မတွေးဝေပါနဲ့။အခက်အခဲကြုံလာတိုင်းကြုံလာတိုင်းအောင်မြင်မှုတွေကငါကြောကိုကန့်နေပြီလို့နားလည်ပြီးတော့ကြိုးစားအထုတ်တယ်။အဲ့တော့ကိုပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေဆိုရင်လည်းကိုပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့အချိန်ကာလတွေမှာအနောက်ကျကလေးတွေပေါ်တတ်တယ်၊စိတ်ညစ်စရာလေးတွေပေါ်တတ်တယ်။ဒါမှမဟုတ်အောင်မြင်မှုအတွက်ဖြစ်လာတာပါ။နော်အောင်မြင်မှုအတွက်ဖြစ်လာတာဖြစ်တယ်။
မပြောလည်းမနဲ့အမှုခင်းလေးတွေတရားတော်ဘောင်လေးတွေနော်ဖြည့်ချင်းစရာပြဿနာလေးတွေကြုံခဲ့ရင်လည်းပဲသိမြင်ပါနဲ့အဲ့ဒါအလိုလိုနည်းနဲ့ပြေလည်သွားမဲ့ကိစ္စဖြစ်ပါတယ်အဲ့တော့မကြုံဘူးလားဆိုတော့ကြုံတတ်တာပေါ့နော်ဂျာသာပတိသာမိမိတ်တွေတွေအတွက်သူက justice ဆိုတဲ့နာမည်ကြားတယ် justice ကကြုံတတ်တယ်ပေါ့ကြုံမဲ့မဲ့လည်းပဲအဲ့ဒီအခက်အခဲတွေဟာသူ့အလိုလိုနည်းနဲ့ပြေလည်သွားနိုင်တဲ့အနေအထားမျိုးရှိတယ်နော်အလုတ်ကိုင်းနှစ်ခုနှစ်မျိုးအကြံစီနှစ်ခုနှစ်မျိုးနဲ့အောင်မြင်မဲ့ကံတာမျိုးရှိတယ်နော်အောင်မြင်မဲ့ကံတာမျိုးရှိတယ်အလုတ်ဆိုရင်လည်းနှစ်ခုပေါ့သတင်းကောင်းကြားရမယ်ဆိုရင်လည်းနှစ်ခါကြားရမယ်နှစ်ခုကြားရမယ်အဲ့လိုမျိုးဖြစ်တတ်တယ်အဲ့တော့ထူးခြားမှုကတော့သူကနှစ်ခုတွန်တွဲနေတယ်အခက်အခဲတွေလည်းကြုံနိုင်တယ်ကြုံနိုင်ကြုံနိုင်လည်းသူ့လိုလိုနည်းနဲ့ပြေလည်သွားတတ်တယ်ပို့ပြီးတော့အောင်မြင်မှုနဲ့ပို့ပြီးတော့နှိစက်တတ်တယ်ဒါမလို့ဒီကာလမှာကျွန်တော်ကြာသာပတိသာမိမိတ်တွေကကိုကြုံတွေ့ရတဲ့အခက်အခဲတွေကိုလုံးဝမမှုပါနဲ့နောက်မဆုတ်ပါနဲ့ပို့ပို့ပြီးတော့အော်နော်ပို့ပို့ပြီးတော့တန်မာလာပြီးတော့ယုံကြည်မှုရှိစီနဲ့ကြိုးစားအထောက်အထားတဲ့အချိန်ကလာဖြစ်ပါတယ်။အော်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နိမိတ်မှာတော့မေရော်ကြီးဆိုတဲ့နိမိတ်ကြားလဲမေရော်ကြီးဆိုတာမိခင်လေးအမလေးအတော်ရီရဲ့ကိုကြီးပန်ဖို့ပြမှုကိုရတတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်လူမှုရေးနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကွဲကွန်နေတဲ့မိတ်ဆွေတွေကွဲကွန်နေတဲ့အပေါင်းအသင်းတွေတကယ်ချင်းနေပြန်လဲပြီးတော့စုံစည်းရတတ်တဲ့အချိန်ကလာဖြစ်ပါတယ်။သူတို့ဒီကနေပြီးတော့ကိုယ့်အတွက်ကောင်းမွန်တဲ့အကျံကောင်းညံကောင်းတွေပြန်လဲပြီးတော့ရရှိလာတတ်တာပေါ့နော်။ပါလာတတ်တာမျိုးဖြစ်တတ်တယ်။ဝေကျင်းနဲ့ပတ်သက်ရင်တော့ကင်းသွားဘရင်ပေါ့နော်။ရေထဲမှာတိုင်ကိုကြီးပေါ်မှာဘယံခက်ခန္ဓာနာတိုင်နေတယ်เนาะအာငါးရုပ်ကလေးကလက်ဘေးမှာဆွဲထားတယ်အဲ့တော့အတိဗျာပါလဲအတိဗျာကြတော့ပါလဲဆိုတော့ကျွန်တော်တို့လက်ဝင်ချင်းတို့လက်ခွင်ချင်းတို့ငွေချင်းနဲ့ပတ်သက်ပြီးတော့ကန်တာတာအထူးကောင်းမွန်ခြင်းဆိုတဲ့နာမည်ကြပါအဲ့တော့ဒီကလမှာကြာသာပတိသာသမီတွေကငွေချင်းနဲ့ပတ်သက်ပြီးတော့အထူးကန်တာတာကောင်းပါရုပ်ရည်မပြောလိမ့်မယ်တဲ့တီးပေါက်လို့ငွေတွေဝင်လာသလိုဝင်လာတတ်တယ်ဟိုရင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေကိုကြောက်ငွေချင်းတွေပြန်လဲပြီးတော့ဝင်ရောက်လာတာမျိုးတွေဖြစ်တတ်တယ်ငွေချင်းနဲ့ပတ်သက်ပြီးတော့အိမ်မှာကန်တာတာကောင်းတတ်တဲ့အချိန်ကလာဖြစ်ပါတယ်ငွေချင်းအတွက်ဆိုရင်လည်းလုံးဝစိတ်မပူနဲ့လို့တော့ပြောရတော့တဲ့အနေအထားကြီးကောင်းပါ။နောက်ကျမ်းမာရေးကျမ်းမာရေးကတော့တခြားသွတ်သွတ်ရရအញ្ញံကိုင်းကြီးကြီးမမမရှိပါဘူး။အလုတ်ပင်ပန်းတဲ့အတွက်ကျမ်းမာရေးနည်းနည်းညံ့တတ်တယ်။အဲ့ဒါလေးတွေသတိထားပါနော်။ခါနာတာလေးတွေဖြစ်တတ်တယ်။အလုတ်ပန်းလို့ကျမ်းမာရေးနည်းနည်းထိခဲ့ကြတယ်။နောက်ပင်ငါးရေးနဲ့ပတ်သက်တဲ့ကိစ္စအသင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့စိတ်ဝင်စားသလိုဖြစ်နေတယ်။ဒီသင်္ကန်းကိုကတက်တုံးကတော့စိတ်ပါလဲပါနဲ့တက်တယ်။တက်နေနဲ့စိတ်မပါတော့သလိုဖြစ်တတ်တယ်။ဒီဆောင်ဝဲပြေဖို့အတွက်ကကြိုးစားနေတယ်။အဲစိတ်မပါသလိုဖြစ်နေတတ်တယ်။အဖက်ဘက်ကနေပြီးတော့ဒါစိတ်မပါသလိုလက်မပါသလိုအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါလေးတွေတော့အထူးသတိထားတင်တဲ့အချိန်ကလာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့အခြေအနေတွေနဲ့ပတ်သက်ရင်တော့ infinity ရဲ့ကြားထဲမှာ7.2 point နမိတ်ဖြစ်တယ်အဲ့တော့ပေါင်းလိုက်တဲ့အတွက်ကောင်းတာမျိုးဖြစ်တတ်ပါတယ်နော်ကိုယ်နဲ့ကိုယ့်စိတ်သူနဲ့ပေါင်းလိုက်တယ်ပေါင်းလိုက်တဲ့အတွက်ကိုယ်ဟာကိုယ်ရင်းနှစ်ယောက်က infinity ဆိုတာစွမ်းရင်တွေပို့ပြီးတော့ကြီးထွားလာတယ်ပို့ပြီးတော့တိုးတက်လာတယ်ပို့ပြီးတော့လုံနိုင်စွမ်းတွေပို့ပြီးတော့ဖြစ်လာတယ်အဲ့တော့ဒီကလာမှာအခြေအနေတော်ရေးမှတဖင်အောင်မြင်တဲ့ဘဝတွေကိုပို့ပြီးတော့ထုဆင့်နိုင်တာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့စိတ်သူနဲ့ကိုယ်နဲ့ပေါင်းဆက်လိုက်တယ်ပေါင်းဆက်လိုက်တဲ့အတွက်ပို့ပြီးတော့တိတိတသာအောင်မြင်လာတာမျိုးတွေဖြစ်တယ်အဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်ရင်ပေါင်းစည်းဖို့အတွက်ကြိုးစားသင့်တဲ့အချိန်ကာလဖြစ်ပါတယ်အားလုံးကိုကြုံကုန်သုံးသပ်ရမယ်ဆိုရင်အကဲကဲတွေကြုံလာပြီဆိုရင်လည်းလုံးအလိုလိုနည်းနဲ့ပြေလည်နိုင်တဲ့အနေအထားမျိုးရှိတယ်အောင်မြင်မှုကိုရဖို့အတွက်ကြောကိုကန့်နေပြီလို့တော့ပြောမယ်ဆိုရင်ပြောလို့ရတဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ကြာသာပတိသာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်ညီညွတ်ရောင်းတဲ့အကျိုးရောင်းတဲ့ကောင်းပါတယ်နောက်တီထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့ကြာသာပတိသာသမီးတွေဆိုရင်သုံးစာနှစ်သုံးတို့နောက်နှစ်စာ3စုံလို့စတဲ့နံပါတ်တွေကိုရှာပြီးတော့ထုတ်ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုသဘေပန်းတွေပါလိချက်လူပူတော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြည့်စုံပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါလေနော်ပြောရမယ့်တွေကြာသာပတိသမီးအာလုံးကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒတစ်လုံးတစ်ပါးတည်းရရှိနိုင်ကြပါစေကျန်နေအောင်လို့ဆောင်းနေကြောက်ကြပါစေလို့ပူတော်မြတ်တာများလှိုက်လိုက်လဲလဲပို့သပေးလိုက်ရပါလေနော်တောက်ကြသာသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်တောက်ကြသာသမီးမိတ်ဆွေများဒီဘက်တကလာမှာတွေ့ကြုံရမယ့်အိမ်တော်ရေးစီပါရေးကျမရေးလူမှုရေးငွေကြေးအလုပ်တိုင်းပါနော်စားရခိတာအားလုံးတွေတဲတော့ကခုနှစ်ကတ်ကြာပြီးတော့တဲတော့နမိတ်ဖတ်ကြပြီးမှဖြစ်ပါတယ်။သာကြသာသမီးတွေအတွက်ပရမအုံဆုံးကြာလာတဲ့တဲတော့နမိတ်ကတော့ဒဘယ်ဆိုတာတစ်စေကတ်ဖြစ်ပါတယ်နော်ဒီတဲတော့နမိတ်တဲမှာကျတော့ဒီတဲတော့မှာအဝတ်မပါတဲ့နမိတ်ပုံလေးတွေဖြစ်တဲ့အတွက်နမိတ်ကိုတော့မပြတော့ပါဘူးဒီနမိတ်မှာတစ်စေဆိုတဲ့ကတ်ကြောက်တစ်စေဆိုတာဘာလဲဆိုတော့မာယာဖြစ်ပါတယ်တစ်စေဆိုတာလှည့်စားခြင်းဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ကိုယ်ကိုယ်တိုင်ကျွတ်လွန်နေတဲ့မကောင်းမှုတွေကနေပြီးတော့ကိုယ်ကယုံမထွက်နိုင်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်သာကြသာသမီးတွေဟာဒီကာလမှာမိမိကိုယ်ကိုပြန်လဲပြီးတော့မှန်မှန်ကန်ကန်စမ်းစစ်ရမယ့်အချိန်ကလာဖြစ်ပါတယ်။ကိုယ့်ကိုယ်ကိုပြန်ပြီးတော့စမ်းစစ်ပါ။ကိုယ်ကမကောင်းတဲ့အရာတွေမှာဘယ်အရာကိုကတတ်မဲ့နေသလဲ၊ဘယ်အရာကိုကစွဲလန်းနေသလဲ။အဲ့ဒီအရာတွေဟာတောက်ကြသားသမီးတွေရဲ့စီးပွားရေးအတွက်၊တောက်ကြသားသမီးများ၏အလုပ်အကိုင်အတွက်၊တောက်ကြသားသမီးတွေရဲ့ကံကြမ္မာအတွက်အဆုံးအဖြတ်ဖြစ်ပါတယ်။နော်အဆုံးအဖြတ်ဖြစ်ပါတယ်။ဒါကိုယ်ကအရက်ကိုစွဲနေတယ်ဆိုရင်အရက်ကိုရှော့ဖို့လိုအပ်ပါတယ်။တက်နိုင်ရင်ဖြတ်ပစ်ဖို့လိုအပ်ပါတယ်။အရက်ကြောင့်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေထိခိုက်ကြတယ်။နောက်ကိုကမကောင်းတဲ့အရာတွေကိုဆွဲလန်းနေတာပေါ့နော်ကိုကတစုံတစ်ယောက်ကိုဆွဲအဲ့ဒီကတစုံတစ်ယောက်ကကိုယ့်ဘက်မှာမကောင်းအဲ့ဒီယောက်ကကိုယ့်ဘက်မှာလုံးဝမကောင်းမကောင်းတဲ့အရာကြီးကိုကိုကဆွဲလန်းနေတယ်ဆွဲလန်းနေတဲ့အတွက်ကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့အလုပ်ကိုင်းတွေကိုယ့်ရဲ့အကြံစီတွေကိုထိခိုက်တတ်တာကိုကမူရည်စေဝါတွေကိုဆွဲလန်းနေတယ်အဲ့မူရည်စေဝါတွေကြောင့်ကိုကကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့အလုပ်ကိုင်းတွေကိုယ့်ရဲ့အကြံစီတွေထိခိုက်တတ်တယ်အဲ့တော့အဲ့ဒီအဓိကကတောက်ကြသားသမီးတွေတွေကြားလာတဲ့တဲတော်နမိတ်ကကိုကိုဆွဲလန်းနေတဲ့အရာပေါ့သူများပဲသိမလဲနော်ကိုက
ကိုကဘယ်ရောက်ဆွဲလန်းနေတယ်ဆိုသူများမသိဘူးကိုပဲသိတယ်အဲ့တော့သူများဆွဲလန်းနေတဲ့အရာကိုအဲကိုဆွဲလန်းနေတဲ့အရာကိုကိုယ်ကိုယ်တိုင်ဖြတ်ပြီးတော့ကိုဘွားကိုပြန်ပြီးတော့တိဆောက်တဲ့အချိန်ကာလဖြစ်တာနောက်ဒီကာလမှာဆိုရင်လည်းတောက်ကြသားသမီးတွေအတွက်ထူးထူးခြားခြားအဖြစ်တော့အတုအယောင်တွေတော်တော်များတတ်တဲ့အချိန်ကာလဖြစ်ပါတယ်အလုပ်ဆိုရင်လည်းအလုပ်အတုတွေပေါ်ပေါက်တတ်တယ်စီးပွားရေးဆိုလည်းစီးပွားရေးအတုတွေလုပ်ငန်းအတုတွေငွေကြေးအတုတွေနော်မိတ်ဆွေအပေါင်းတင်မဟုတ်တဲ့အတုအယောင်တွေနဲ့ဆုံးသိပြီးတော့ကိုယ့်ရဲ့စီးပွားရေးလုပ်ငန်းကိန်းဂန်းတွေမှာတော်တော်လေးတိကျကြောင်မျိုးတွေတုံးရတတ်ပါဒါကြောင့်မလို့ပုဂ္ဂိုလ်ကိုလည်းပြန်တုံးတတ်ပါကိုယ့်ပတ်ဝန်းကျင်ကိုလည်းကိုပြီးတော့ပြန်ပြီးတော့တုံးတတ်ပါအဲ့ဒါမှအဆင်ပြေမှာဖြစ်ပါနောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့ကိုယ့်ဘောကောင်းမဲ့ကံတရာမျိုးရှိပါဆွေမျိုးသားချင်းတွေရဲ့ကူညီပံ့ပိုးပေးမှုတွေရတတ်တဲ့အချိန်ကာလဖြစ်မယ်လူမှုရေးကံတရာကတော့ဝမ်းနဲ့ရခြင်းပူဆွေးရခြင်းတောကရောက်ရခြင်းတွေကျုံတွေ့ရတတ်တယ်နောက်ငွေကြေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ဒီမှာမြင်တဲ့အတိုင်းပဲနော်မြင်သည့်ရမယ့်ကတိုက်ခိုက်တဲ့နမိတ်အဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့တောင်းတဲ့တရာအတိုက်ခံဖြစ်တတ်တယ်သကားများတတ်တယ်တက်တနာတက်တတ်တယ်ရရကြီးတဲ့ငွေကြေးကြောင့်သိညရတယ်လို့ပေးစရာကြီးတဲ့ငွေတွေကြလည်းသိညရတယ်အဲ့တော့ဒီတန်းကငွေကြေးကိုအကြောင်းပြုတော့လဲမေးချမ်းပေါ့နော်ယောက်ျားငွေတွေတတော်ကြီးကိုလိုအပ်နေတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့အဓိကဖြားနာမှုဒီဆိုင်ပါယာတုအကူယာတိဥတုအကူအပြောင်းနေကြောင်ဖြားတာနာတာမျိုးတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီပညာရေးနဲ့ပတ်သက်တဲ့ကာလကြာကြီးနာတာတဲ့မလုပ်ဖြစ်တဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့ထူးထူးခြားခြားပြန်လည်ပြီးတော့လှုပ်ဆောင်ပြမဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒီနေ့ကိတာတင်နာနဲ့ပတ်သက်တဲ့ကိတာတွေကတော့လုံလဲလုံဆောင်ပြင်မယ်အောင်လဲအောင်မြင်မဲ့ကန္တရာမျိုးရှိတယ်အခြေရဲ့အောင်ရေးကတော့ကန္တရာကောင်းတယ်နောက်သူကဖရာကြောင့်မှကပီးထိုးတယ်လက်ထပ်ထင်းများခြင်းတဲ့တင်္ကြာနမိတ်ဖြစ်ပါတယ်အဲ့တော့အခြေရဲ့အောင်ရေးနဲ့ပတ်သက်ရင်တော့ကန္တရာကောင်းတဲ့အချိန်ကလာဖြစ်တယ်အဲယောသားစွာနဲ့တိဆောက်တဲ့အချိန်ကလာဖြစ်တယ်ကိုချစ်သူဘာမှယောသားပါအတုအယောင်နောက်တွေမလိုက်နဲ့ပါနော်အတုအယောင်နောက်တွေမလိုက်ပါနဲ့ကိုဘေးနာမှာရှိတဲ့အစစ်မှန်တွေကိုပဲတံပိုးထားဖို့ထားတဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့ခြုံငုံပြီးပြောမယ်ဆိုရင်ကိုဆွဲလန်းနေတယ်ကိုတက်မှတ်နေတယ်မကောင်းမှုတွေကိုကိုကိုယ်တိုင်ပြန်လဲစဉ်းစားပြီးတော့ပြန်လဲသုံးသပ်ပြီးတော့ပြန်လဲဝေမှန်ပြီးတော့ကြော်ဖြတ်တင်တဲ့အချိန်ကာလဖြစ်ပါတယ်။အဲပြီးတော့ပြန်လဲပြီးတော့တိဆောက်တင်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကတော့မှကျွန်တော်တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အယောင်ဆိုရင်အစိမ်းအောင်နဲ့ညီညွတ်အောင်နဲ့ကောင်းပါလေ။ဒီလိုဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့တောက်ကြသားသမီးတွေဆိုရင်၄စာ၃စုံတို့၃စာ၄စုံတို့စတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရွက်လာပန်းကတ်လူပူတော်ပြီးတော့ဆုတောင်းပါအညံခိုက်တွေပြေသွားပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ရောမေတ္တာကြသားသမီးအားလုံးသွေးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လူရဆန္ဒတလုံးတော်တယ်ရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့တောင်းနိုင်ကြပါစေလို့အားလုံးကိုဆုတောင်းမေတ္တာများလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်။စနေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်။စနေသားသမီးမိတ်ဆွေတွေရဲ့တပတ်တာကလာမှတွေ့ကြပါမယ်။အိမ်တော်ရေးစီးပွားရေးလူမှုရေးငွေကြေးအလုပ်ကံတွေအတွက်တဲရော့ကတ်ခုနှစ်တက်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်။အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့စနေသားသမီးတွေရဲ့ကံကြမ္မာမှာဆိုရင်တော့ဓာဘေရင်မှာပြန်နေကြပါလေ။ဓာဘေရင်မှာဆိုတာကတော့ဝမ်းနဲ့ရခြင်းနဲ့ပူဆွေးရခြင်းပြန်နမိတ်ကြပါလေ။နောက်တစ်ခါကြံခဲ့ရတဲ့နမိတ်ဖြစ်ပါ။အဲ့တော့ဒီကတော့မှကိုပိုင်စေဝါးရဲ့လုပ်ငန်းလုပ်နေတဲ့သူတွေဆိုရင်ကိုယ့်ရဲ့အရှေ့အရာတွေကိုဆရာချင်းတွေကခွဲထွက်သွားတာမျိုးတွေဖြစ်တတ်ပါတယ်နော်။ဆရာချင်းတွေကခွဲထွက်သွားတာမျိုးတွေဖြစ်တတ်တယ်။နောက်တစ်ခုကကျွန်တော်တို့ကိုပိုင်စေဝါးရဲ့လုပ်ငန်းလုပ်နေတဲ့စနေသားသမီးတွေဆိုရင်ကိုယ့်ရဲ့အလုပ်ကကိုယုံကြည်ရတဲ့ကိုစိတ်ချရတဲ့အလုပ်သမားတွေပေါ့နော်။ကိုယ့်ရဲ့ဒီမှာမှကောင်းမွန်တဲ့အကျိုးပေးတဲ့အလုပ်သမားတွေကမမျှော်လင့်မနဲ့ထွက်ခွာသွားတာမျိုးတွေဖြစ်တတ်တယ်။နောက်သုံးမိလုပ်ငန်းတွေလုပ်နေတဲ့စနေသားသမီးတွေဆိုရင်ကိုအားစိုးရတဲ့အကြီးအကဲအားထွက်သွားတာမျိုးတွေဖြစ်တတ်တယ်။ပြောင်းရွှေ့သွားတာမျိုးတွေဖြစ်တတ်တယ်။အဲ့မှာကို့မှာရဲဘော်ရဲဘက်တွေမရှိတော့တာတို့နော်အဲ့လိုမျိုးဖြစ်တတ်ပါတယ်။ဒါကြောင့်မလို့သူမရှိရင်မဖြစ်ဘူး။ငါမရှိရင်မဖြစ်ဘူးတဲ့အရာမျိုးမဖြစ်အောင်စနေသားသမီးတွေကကြိုတင်ပြီးတော့စီစဉ်တဲ့တဲ့အချိန်ကာလဖြစ်ပါတယ်။ကြိုပြီးတော့စဉ်းစားတာပါ။ဒီလက်ထက်လူကြီးမရှိရင်ငါဘယ်လိုလုပ်မလဲ။ဒီလက်ရောက်ငယ်သားလည်းမရှိရင်ဘယ်လိုလုပ်မလဲ။ဒီယောက်ျားမရှိရင်ဘယ်လိုလုပ်မလဲ။ဒီမိန်းမမရှိရင်ဘယ်လိုလုပ်မလဲ။စသဖြင့်ကြိုတင်ပြီးတော့ plan ချပြီးတော့စဉ်းစားတာမယ်ဆိုရင်အထိနာလာလေးတွေတက်တာပေါင်းနေတဲ့အနေအထားမျိုးရှိပါတယ်။မဟုတ်လို့ချင်းချီကားရလက်ကားရဖြစ်ပြီးတော့အလုပ်တွေကမကမဖြစ်တာလေးနော်။နောက်ကိုစီးပွားရေးလုပ်ငန်းတွေကိုယ့်ရဲ့အကြံတီးတွေနဲ့ပတ်သက်ပြီးတော့ကမကမဖြစ်တာတွေအဲ့လိုမျိုးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ပြောချင်တာကတော့ကိုယ့်တွာကွင်းဘယင်းမနမိတ်ပေါ့နော်ဘယင်းမနမိတ်ကတော့အောင်မြင်မှုရတယ်အောင်မြင်တယ်ပေါ့မအောင်မြင်တာမဟုတ်အောင်မြင်တယ်ဒါပေမဲ့ကိုယ့်ရဲ့အောင်မြင်မှုကိုထောက်ထားတဲ့တောက်တိုင်တွေရှိတယ်ကိုယ့်ရဲ့အောင်မြင်မှုကိုထောက်ထားတဲ့တောက်တိုင်တွေလဲမသွားအောင်ပြတ်မသွားအောင်ကိုယ်ကအစစအရာကြိုတင်ပြီးတော့စဉ်းစားထားမယ်ဆိုရင်ပို့ပြီးတော့တန်ကြမ်းမကောင်းနိုင်တဲ့အချိန်ကာလဖြစ်ပါတယ်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့အတိုက်ခံဖြစ်ခြင်း၊ရံဖြစ်ခြင်း၊သကားများရခြင်းတွေတုံ့ရတတ်။ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ကိုကမမျှော်လင့်မနဲ့တယောက်နဲ့တယောက်ဘာမဟုတ်တဲ့ပြဿနာလေးတွေနဲ့ပေါ့နော်။အတိုက်ခံများတာ၊သကားများတာအဲ့လိုမျိုးတွေတုံ့ရတတ်တယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့ကမ္ဘာလောကနမိတ်။ကမ္ဘာလောကဆိုရင်အမှန်မှကောင်းပါ။ဆွေမျိုးသားသမီးတွေကဒီကတော့မှလူမှုရေးကံတာအထူးကောင်းတဲ့အချိန်ကာလဖြစ်ပါတယ်။အတိုက်ခံကင်းတဲ့အချိန်ကာလဖြစ်ပါတယ်။အနောက်ကျကင်းတဲ့အချိန်ကာလဖြစ်ပါတယ်။လူရှိလူကင်းများခြင်းပေါင်းစည်းသက်ဆိုင်ရေးများပို့ပြီးတော့ကောင်းမွန်တတ်တာပေါ့နော်။ငွေကြေးနဲ့ပတ်သက်ရင်တော့သမွန်နဲ့သမွန်ဆိုတော့လက်နဲ့သမီးကိုမကောင်းတဲ့ခွေးတွေ၊ခင်းမိကောက်တွေ၊ဝင်းမလွေတွေကဟောင်းတဲ့နမိတ်ပေါ့နော်ဟောင်းတဲ့နမိတ်အဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့ပြဿနာပေါ်တတ်ပါတယ်ငွေကြေးကိုအကြောင်းပြုပြီးတော့ကလင်းကြေးလုတာမျိုးတွေခံရတတ်ပါတယ်အဲ့တော့ကိုရောဒီတိုင်းမှာအရေးကြီးတာတော့ရကြကြည့်တဲ့ငွေတွေကိုသူတစ်ပါးကကိုယ်မပေးဖို့အတွက်ကလင်းကြေးပြုလုပ်ခြင်းတွေကြောင်းရတတ်နောက်ပေးစရာရှိတဲ့ငွေတွေပေါ့နော်ကိုကသူများကိုပေးစရာရှိတဲ့ငွေတွေကိုလည်းပဲပေးစရာရှိတဲ့ငွေတွေကိုလည်းပဲသူကမြန်မြန်တန်ပေးအောင်ဆိုပြီးတော့ကိုကိုနီလန်ပေါင်းစုံနဲ့အဲ့လိုပေါ့နော်ဂျပန်ဝဲဝီရစ်တယ်လို့ပေါ့တရချင်းတရချင်းကိုပို့ပို့ပြီးတော့ကြက်တာမျိုးတွေဖြစ်တတ်အစားလုံးကပတ်စံပေးတာတော့ကအေးအေးဆေးဆေးပဲလို့ပေးတာနေအခုကျတော့အတင်းနင်းပြီးတော့အဲ့လိုမျိုးပြုလုပ်ခံရတာမျိုးတွေဖြစ်တတ်
ဒါမှမဟုတ်စနေသားသမီးတွေကငွေချင်းနဲ့ပတ်သက်ရင်လည်းနည်းနည်းသတိထားတဲ့အချိန်ကာလဖြစ်ပါလေ။ကျမကြီးကတော့ဟိုတော်တော်ရောင်ရောင်အញ្ញန်ခိုက်တယ်ကြီးကြီးမားမားအញ្ញန်ခိုက်တယ်တော့မရှိပါဘူး။ဒါပေမဲ့ကိုယ်စိတ်ထဲမှာငါရဲ့ကင်းစားပြန်ဖြစ်မလားမသိဘူး။ငါအလေးဖြတ်တာပြန်ပြအောင်စိုးရိမ်ပူပန်နေတာမျိုးတွေဖြစ်တာလေ။ကိုယ်စိုးရိမ်တယ်လို့ကိုယ်ပူပန်တယ်လို့တော့မဖြစ်ပါဘူးနော်။တင်နာရဲ့နဲ့ပတ်သက်တဲ့ကိစ္စ၊တင်နာနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့တူတူကြကြအောင်ပွဲခံရမယ့်အချိန်ကာလဆိုတော့ကိုယ်တက်နေတဲ့တင်နာနေစူးစမ်းအထုတ်တင်တဲ့အချိန်ကာလဖြစ်ပါလေ။အခြေအနေနဲ့ပတ်သက်တဲ့နှမိတ်မှာကျတော့ရန်ပွဲနှမိတ်ကြပါလေ။အဲ့တော့မမျှော်လင့်မဲ့နဲ့သမီးသားချင်းတွေမမျှော်လင့်မဲ့နဲ့လင်မယားချင်းချင်းပြဿနာဖြစ်တတ်တဲ့ရန်ဖြစ်တတ်တဲ့အတိုက်ခံဖြစ်တတ်တဲ့အနောက်ကျဖြစ်တတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ကျောင်းတရားအဓိကတော့ဟိုသူ့ရဲ့နမိတ်ကိုတည်းကဘာနမိတ်လဲဆိုတော့မတိမတ်မြင်ပြုလုပ်တာပေါ့နော်မတိမတ်မြင်ပြုလုပ်တဲ့နမိတ်ဖြစ်ပါတယ်အဲ့တော့စနေသားသမီးတွေကကိုယ့်ရဲ့ချစ်သူကိုမတိမတ်မြင်မလုပ်ပါနဲ့ကိုယ့်ရဲ့နောင်ဘက်ကိုမတိမတ်မြင်မလုပ်ပါနဲ့ကိုယ့်ဘဝအဖို့မတိမတ်မြင်မလုပ်ပါအဲ့ဒီကိုယ်ဘာမဟုတ်တဲ့ကိစ္စစတယ်လို့နောက်တယ်လို့လေးတွေနဲ့မတိမတ်မြင်လုပ်လိုက်တဲ့အတွက်အခြေရဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာကျောင်းတရားရန်ဖြစ်သွားတာတွေပြဿနာဖြစ်သွားတာတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ခြုံငုံပြီးတော့ပြောရမယ်ဆိုရင်တော့second plan ထားပါနော် second plan ထားပါဒါကြောင့်စီးပွားရေးလုပ်ငန်းအောင်မြင်ရရှိဖို့မှာဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အဝါရောင်နဲ့အစိမ်းရောင်နဲ့ကောင်းပါလေနော်အဝါရောင်နဲ့အစိမ်းရောင်နဲ့ကောင်းတယ်ဒီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်9အစ4ဆုံးတို့4အစ5ဆုံးတို့စတဲ့နံပါတ်တွေကိုရှားပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမေမျိုးပန်းကတ်လုပ်ပူဇော်ပြီးတော့ဆုတောင်းပါအញ្ញံကတ်ကြီးပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်စနေသားသမီးမိတ်ဆွေများအားလုံးနဲ့တို့ရေးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလိုရာဆန္ဒတစ်လုံးတစ်ဝါးတည်းရရှိနိုင်ကြပါစေလို့အားလုံးကိုဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်ဟုတ်တယ်အညာတော်တော်ဝိညာဏဓာတုရာတယ်သမုဂ္ဂနိသရမနဲ့အာဝိဒပစီနပစံယောဟာနာယနာကနာဝိညာဏဓာတုရာတယ်သမုဂ္ဂနိသရမနဲ့အာဝိဒပစီနပစံယောဒိဝါယနာဒိဝါဝိညာဏဓာတုရာတယ်သမုဂ္ဂနိသရမနဲ့အာဝိဒပစီနပစံယောကာယယနာကာဝိညာဏဓာတုရာတယ်သမုဂ္ဂနိသရမနဲ့အာဝိဒပစီနပစံယောရူပနဲ့သကုဝိညာဏဓာတုရာတယ်သမုဂ္ဂနိသရမနဲ့အာဝိဒပစီနပစံယောသဒ္ဒါယနသောတာဝိညာဏဓာတုယာတံသမုဂ္ဂနိသရမနဲ့အာဂရပစီဟိနပစေယောဘန္နာယနကနာဝိညာဏဓာတုယာတံသမုဂ္ဂနိသရမနဲ့အာဂရပစီဟိနပစေယောရာဒါနဇိဝဝိညာဏဓာတုယာတံသမုဂ္ဂနိသရမနဲ့အာဂရပစီဟိနပစေယောဘုဒ္ဓဘာယနကဝိညာဏဓာတုယာတံသမုဂ္ဂနိသရမနဲ့အာဂရပစီဟိနပစေယောရူပနသရနကနာယသနရာဒါနဘုဒ္ဓဘာမနောဓာတုယာတံသမုဂ္ဂနိသရမနဲ့အာဂရပစီဟိနပစေယောယရူပနိတယမနောဓာတုသာမနောဝညာဓာတုသာဝတ္တန်တိတာရူပမနောဓာတုယာသာမနောဝညာနာဓာတုယာသာတံလောကနိသဓမာနံဘာဂရပစ္စယေနပစ္စယောပစ္စယနိတိတောနိတိတောသာဗန္ဒီပါရှင်မြာ